ကိုရောင်ဖြောင်းနေမှာကိုကိုအေးစစ်စစ်နေတယ်လို့ဖြစ်မှာပါ။ဩနောက်တော့ပါ။ဟိုဒီတိုင်းလေးပဲပျော်တာလည်းပါပါတယ်။ဟိုဟိုအဲ့လိုကြီးလေပြန်ပြီးတော့အလုပ်ကဟိုပွဲတွေလောက်ပဲဆိုးဖြစ်တာပေါ့နော်။ဟိုဒီရိုက်ကူးရေးဘက်ကိုတော့မမသွားဖြစ်သေးဘူးဟုတ်။နေပါအောင်အခုလောလောဆယ်တော့မရိုက်ချင်သေးဘူးတော့။ဩအဲ့လိုတော့လည်းမဟုတ်ပါဘူး။ကိုကိုလေဒီတိုင်းလေးက ဒီတိုင်းလေးကပိုအဆင်ပြေတယ်ဒီတိုင်းလေးနေကျင်သေးလို့ပါကိုကတော့ကို့လောကဒါကိုငငယ်တဲ့ဦးနဲ့ရပါတော့ရင်းနှီးနေတဲ့ဒီလောကဆိုတော့လေတိုးတက်စေချင်တာပေါ့ဟိုတခါတည်းကြလို့ရှင်လဲဟိုသူများတွေကလေပေါကားတော့ပြောလို့ရှင်လဲလေစိတ်ထဲမှာတော့အော်စိတ်မကောင်းဖြစ်တာဟာမျိုးတော့ဖြစ်တာပေါ့ဒါပေမဲ့တကယ်တမ်းဟုတ်လားမဟုတ်လားဆိုတော့ကြည်နေလေတချို့ကားတွေကလေကိုကိုယ်တိုင်းမှာဟာဘာကြီးရိုက်နေလဲမသိဘူးအဲ့လိုမျိုးဖြစ်တယ်အဲ့ကကြတော့လေ ပြောနေရမှန်နေရအောင်နော်ကိုယ်ကိုလေးပေါ်လောက်ကောက်ပြောရင်မကြိုက်တာရောမကြိုက်တာဒါပေမဲ့တကယ်ကြီးကလည်းတစ်ခါတလေကြိုက်ရိုက်တာကြီးတွေကတချို့ဟာတွေကကိုကိုယ်တိုင်တော့မကြိုက်တဲ့ဟာမျိုးတွေဖြစ်နေရဲ့အဲ့ခါကျတော့တိုးတက်စေချင်တာရောအမှန်ပါတကယ်တိုးတက်စေချင်တယ်တကယ်ကောင်းတဲ့ကားလေးတွေပဲထွက်စေချင်တယ်ကိုကိုယ်တိုင်လည်းဟိုကြည့်ရတာပရိသတ်အနေနဲ့ဟိုပြန်ကြည့်ချင်တယ်ပေါ့နော်ပြီးတော့နောက်တစ်ခုရှိတာကလည်း ဘယ်လိုပြောမလဲဇလန်းရိုက်တယ်ဆိုရင်လေဟိုးရင်နေရဆိုလို့ရှိရင်အားနာပြီးတော့လေဟိုကိုကကားရိုက်တွေအကုန်လက်ခံထားတော့လေဟို ဇလန်မရသေးဘူးသိရမလားလက်မကထိုးပေးလိုက်ရပြီစင်းကကြိုတင်ရမယ်အဲ့လိုမျိုးလေးနဲ့နောက်တချို့တကြောက်လဲအာနာစရာရှိလို့ရိုက်ပေးရတဲ့ဟာမျိုးလေးတွေလည်းရှိဘူးတယ်အဲ့တော့အဲ့လိုမျိုးအချိန်မှာဘာကြောင့်ရလဲဆိုတော့ဇလန်ရလာလို့ကိုလာပေးလိုက်လို့ရှင်ဒီဇလန်ရကိုမရိုက်ချင်တဲ့ဟာမျိုးကြီးဖြစ်နေဘာမှလုပ်လို့မရဘူးလေကိုပြောလို့ရှင်လဲအကုန်လုံးကဟိုတကားလုံးမှာပါတဲ့လူတွေရောဟို producer တွေအကုန်အကုန်လုံးပေါ့နော်အဲ့ဟာတွေအကုန်အကုန်လုံးကိုကပြန်ငှက်ရမယ်အဲ့ခါကျတော့ဟို ဆောင်တယောက်အနေနဲ့ကြာတော့လေကိုကိုရိုင်းတော့မှစိတ်မဝင်စားတဲ့ကားကြီးပေါ့နော်ဇလန်းကြီးကိုဟိုရိုက်ရမယ်ဆိုဥစားကိုရီးယားခံစားချက်ပါလေရှိရပါတော့အဲ့လိုလေးလည်းပါပါတယ်အဲ့တော့တဖြည်းဖြည်းတဖြည်းဖြည်းနဲ့မရိုက်ဖြစ်မရိုက်ဖြစ်အဲ့လိုမရိုက်ချင်တဲ့ဟာလေးဇလန်းကြီးကပုံများလာအဲ့လိုအဲ့လိုလေးဖြစ်နေလို့ပါအခုနောက်ပိုင်းလေးရောဇလန်းကြီးလည်းပြန်ကောင်းတယ်ကိုကိုရိုင်းလည်းကြည်ရအဲ့လိုမျိုးအခုကြနောက်တစ်မျိုးပြောင်းသွားတယ်ကိုကကြည့်ရတာပဲဝါသနာပါရတယ်ကြည့်ရကြည့်အောင်ရိုက်ချင်တော့